ကျွန်တော်တို့ဒီနေ့ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်မှာကျွန်တော်တို့ပြည်သူ့ရှေ့ဆောင်ပါတီရဲ့မြို့ဝန်ဖွင့်ကိုကြွားရောက်လာကြတဲ့မြို့မီမြို့ဖရမ်းမီအနေနဲ့တော့ကျွန်တော်တို့ရဲ့နောက်ပါတီမိတ်ဆွေများရှင်ကျွန်တော်တို့ပါတီဝင်များကိုနောက်ပါတီကိုစိတ်ဝင်စားကြတဲ့အဲမြို့သူမြို့များကိုအများကြီးပဲကျေးဇူးတင်ရှိပါတယ်ရှင်ဂုံယူချောင်းလည်းမင်္ဂလာပါလို့လည်းနှုတ်ခွန်းဆက်သပါတယ်ဒါကျွန်တော်တို့ပြည်သူ့ရှေ့ဆောင်ပါတီကနော်2029ခုနှစ်အောက်တိုဘာလ23ရက်နေ့မှာမှတ်ပုံတင်ကြတာဖြစ်ပါတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအခုတော့လေးလကျော်ကျော်ဟိုရှိပါပြီရှင်ကျွန်တော်တို့ပါတီတည်ထောင်တာကျမတို့ပါတီတီထောင်မယ်ဆိုတော့ဟင်ကျမတို့ကစုပေါင်းဥဆောင်မှုနဲ့ကျမတို့ဟောတီထောင်ကြမယ်ဆိုပြီးတော့မှလုပ်ငန်းကြီး3ရပ်ကိုကျမတို့ခွဲခြားလိုက်ပါတယ်ရှင်ခွဲခြားပြီးတော့နံပါတ်1လုပ်ငန်းကတော့ပါတီမှတ်ပုံတင်ခြင်းဖြစ်ပါတယ်ပါတီမှတ်ပုံတင်ခြင်းကိုကျမတို့ရဲ့တဘာပတိလည်းဖြစ်တဲ့ဒုဥက္ကဋ္ဌ1လည်းဖြစ်တဲ့ဦးမြင့်မောင်ထွန်းကနေပြီးတော့မှဥဆောင်ခဲ့တာဖြစ်ပါတယ်ရှင်အဲဒီပါတီဝင်ဒီဖောင်ဒါတွေပေါ့နော်ပါတီတီထောင်မဲ့သူတွေစုဆောင်းတာရောပြီးလို့ရှိရင်ဒီ UEC မှာမှတ်ပုံတင်တာကတော့9လကျော်ကြာပြီးတော့မှဟိုတနှစ်ကျော်ကျော်လောက်ကျမတို့ဟိုပြင်ဆင်ခဲ့ရတာဖြစ်ပါတယ်ရှင်။နောက်ဒုတိယတာဝန်ကတော့ကျမတို့ဟိုနိုင်ငံရေးပါတီတီထောင်မယ်။နိုင်ငံရေးပါတီဖြစ်တာဆိုတဲ့အခါကျတော့နိုင်ငံအရေးကိုလှုပ်ဆောင်မိုက်ပါတီဖြစ်တယ်။နောက်ပြည်သူလူထုရဲ့အကျိုးစီးပွားကိုလှုပ်ဆောင်မှာဖြစ်တယ်။ဒါအများပြည်သူနဲ့သက်ဆိုင်တဲ့အဖွဲ့အစည်းဖြစ်တဲ့အခါကျတော့ဒီအဖွဲ့အစည်းရဲ့အခြေခံအုတ်မြစ်နဲ့တူတဲ့ပါတီရဲ့ဖွဲ့စည်းပုံစီမင်းရေးဆွဲခြင်းကိုကျမနဲ့လူငယ်ပညာဓာတ်တွေကနေဦးဆောင်ပြီးတော့မှနိုင်ငံတကာမှာရှိကြတဲ့ဒီမိုကရေစီပါတီတွေရဲ့ဖွဲ့စည်းပုံစီမင်းတွေကိုကျမတို့သုတေသနပြုပါတယ်လေ့လာပါတယ်အဲ့လိုလေ့လာပြီးတော့မှတွေးရှိချက်တွေပေါ်မူတည်ပြီးတော့မှကျမတို့ဟာမြန်မာနိုင်ငံနဲ့ကျမတို့မြန်မာနိုင်ငံနဲ့တင့်လျော်တဲ့ပုံစံနဲ့ကျမတို့ရေးဆွဲခဲ့ကြတာဖြစ်ပါတယ်ရှင်အပြီးလို့ရှိရင်ကျမတို့တောင်ဘာသာပြန်ပါတယ်။ဘာသာပြန်ပြီးလို့ရှိရင်ကျမတို့ပါတီဥဆောင်ဖွဲ့နဲ့အပြီးလို့ရှိရင်ကျမတို့ဥပဒေပညာရှင်တွေနဲ့ကျမတို့ထိုင်ပြီးတော့မှဟိုတလုံးချင်းစီပေါ့နော်တလုံးချင်းစီအတိတ်ပဲလွဲမမှုမရှိအောင်အတုံးနှုံးနေအဆင်ပြေအောင်စီလျော်အောင်ကျမတို့ရေးဆွဲခဲ့ကြတာဖြစ်ပါတယ်ရှင်။အပြီးလို့ရှိရင်ကျမတို့ပါတီတည်ထောင်တဲ့အချိန်မှာကျမတို့ကဒီ programmatic party အနေနဲ့တည်ထောင်မယ်programmatic party ဆိုတာကတော့မူဝါဒနဲ့လမ်းစဉ်အတိအကျရှိတဲ့ပါတီပေါ့နော်အဲဒီလိုမျိုးတည်ထောင်မယ်ဆိုတဲ့အခါကျတော့ကျမတို့ပါတီမှာမူဝါဒတွေရေးဆွဲဖို့ဟာပညာရှင်တွေရဲ့အခန်းကဏ္ဍအရေးကြီးပါတယ်ရှင်အရေးကြီးလာပါတယ်ဟိုအရေးကြီးလာတဲ့အခါကျတော့ကျမတို့ဒီမူဝါဒရေးဆွဲခြင်းကိုတော့ပညာရှင်အဖွဲ့ဖြစ်တဲ့ဒေါက်တာစောဦးတို့ CIA ဒေါက်တာဦးမြင့်တို့ကနေပြီးတော့မှဦးဆောင်ပြီးတော့မှရေးဆွဲတာဖြစ်ပါတယ်ရှင်အဲ့လိုရေးဆွဲကြတဲ့အချိန်မှာကျမတို့မူဝါဒတွေကိုနော်မူဝါဒတွေကိုကျမတို့ကဟိုစိတ်ကူးတဲ့ရာသို့မဟုတ်လို့ရှိရင်ကောင်းလို့ရရာကိုရေးဆွဲတာမျိုးမဟုတ်ဘဲနဲ့ကျမတို့ကမူဝါဒတွေရေးဆွဲဖို့လို့အတွက်ကိုပထမဦးဆုံးကျမတို့မြေပြင်မှာသုတေသနလုပ်ငန်းတွေကျမတို့လုပ်ပါတယ်လုပ်ပြီးလို့ရှိရင်သုတေသနတွေးရှိချက်တွေပေါ်မူတည်ပြီးတော့မှကျမတို့မူဝါဒတွေရေးဆွဲတာဖြစ်ပါတယ်ရှင်ဒီသုတေသနတွေးသုတေသနလုပ်မှသာလျှင်ကျမတို့ပြည်သူကြားထဲမှာသုတေသနလုပ်မှသာလျှင်ပြည်သူတွေရဲ့နေ့စဉ်ဘဝရဲ့စိန်ခေါ်မှုတွေကဘာလဲနောက်ပြည်သူတွေရဲ့လူလားချက်တရားပါလဲ။နောက်ပြည်သူတွေရဲ့အခက်ခဲကပါလဲ။ပြည်သူတွေရဲ့မျှော်လင့်ချက်ကပါလဲ။အဲဒါလေးတွေပေါ့နော်။နောက်ပြီးလို့ရှိရင်ကျမတို့မြန်မာနိုင်ငံကြီးရဲ့အားသာချက်အားနည်းချက်တရားပါလဲ။နောက်ဒေတာအလိုက်လဲကျမတို့ဟိုသူတေသနာတွေပြုတ်ပါတယ်ရှင်။အဲ့လိုပြုတ်ပြီးတဲ့အချိန်ကျမှကျမတို့ကသူတေသနာတွေးရှိချက်ပေါ်မူတည်ပြီးတော့မှဒီသူတေသနာအထောက်ထားတွေပေါ်မှာမူတည်ပြီးတော့မှကျမတို့ကမူဝါဒတွေရေးဆွဲတာဖြစ်ပါတယ်ရှင်။အဲ့ဒါကြောင့်မလို့ကျမတို့ပါတီမှာတော့ပညာရှင်တွေရဲ့အခန်းကဏ္ဍအသိကိုအရေးကြီးပါတယ်။အဲပြီးလို့ရှိရင်ကျမတို့ကဒီမူဝါဒတွေအကောင့်ထဲပေါ်ဖို့လို့အတွက်ကိုလုပ်ငန်းစဉ်တွေကျမတို့ဆက်လက်ရေးဆွဲရပါတယ်ရှင်ဒီလုပ်ငန်းစဉ်တွေကိုလည်းကျမတို့ကအောင်အောင်မြင်မြင်နဲ့အကောင့်ထဲပေါ်နိုင်ဖို့ဆိုလို့ရှိရင်အဲကျမတို့အတွေ့အကြုံရင့်ကျက်တဲ့ပုံကိုကြီးတွေကအရေးကြီးပါတယ်အတွေ့အကြုံလို့ပြောလို့ရှိရင်ကျမတို့အကြမ်းမြင့်အဖြစ်၄မျိုးရှိပါတယ်ရှင်နံပါတ်၁ကတော့ကျမတို့အစိုးရကဏ္ဍမှာအလုပ်လုပ်ဖို့တဲ့အတွေ့အကြုံပေါ့နော်ဆိုလို့ရှိရင်အစိုးရကဏ္ဍမှာအလုပ်လုပ်ဖူးတယ်ဆိုလို့ရှိရင်အစိုးရကဏ္ဍလို့ပြောလို့ရှိရင်လည်းဥပဒေပြုရေးမှန်တိုင်းအုပ်ချုပ်ရေးမှန်တိုင်းတရားစီရင်ရေးမှန်တိုင်းအဲပြီးလို့ရှိရင်လုံခြုံရေးကဏ္ဍပေါ့နော်ဒီလိုကဏ္ဍတွေမှာအတွေ့အကြုံရှိတဲ့သူတွေလည်းကျမတို့ကတန်ဖိုးထားပြီးတော့မှဖိတ်ခေါ်ပါတယ်အဲပြီးလို့ရှိရင်ဒုတိယကတော့ကျမတို့ပုဂ္ဂလိကကဏ္ဍပါရှင်ပုဂ္ဂလိကကဏ္ဍမှာကိုယ်ပိုင်စီးပွားရေးဥဆောင်ကြတဲ့သူတွေအဲဒါမှမဟုတ်လို့ရှိရင်စွန့်ဦးတီထွင်စီးပွားရေးလုပ်ငန်းရှင်တွေ
ပီလို့ရှိရင်လုပ်ငန်းရှင်မဟုတ်တဲ့တိုင်အောင်တောင်မှကျမတို့ဒီပုဂ္ဂလိကခန္ဓာရဲ့လုပ်ငန်းတွေမှာစီမံခန့်ခွဲမှုကိုဥဆောင်ပူးတဲ့သူတွေပေါ့နော်ဒီတီလိုမျိုးအတွေ့အကြုံရှိတဲ့သူတွေကိုလည်းကျမတို့ဖိတ်ခေါ်ပါတယ်ပီလို့ရှိရင်နံပါတ် 3 ကတော့ကျမတို့လူမှုရေးခန္ဓာပါရှင်ဒီလူမှုအဖွဲ့အစည်းတွေပေါ့နော်CSO လို့ခေါ်တဲ့လူမှုအဖွဲ့အစည်းတွေပီလို့ရှိရင်CBO ဆိုတာဒီ Community Based Organization ပေါ့နော်လူထုအခြေပြုအဖွဲ့အစည်းတွေ ပြီးလို့ရှိရင်NGO တို့ INGO တို့နိုင်ငံတကာNGO တွေပေါ့နော်ဒီNGO မှာအတွေ့အကြုံရှိတဲ့သူတွေပြီးလို့ရှိရင်လူမှုကယ်ဆယ်ရေးလုပ်ငန်းလုပ်ဖူးသူတွေအယံမိသားလူမျိုးပေါ့နော်ဒါမျိုးဟိုဒီလူမှုကယ်ဆယ်ရေးလုပ်ငန်းတွေလုပ်ဖူးတဲ့သူတွေဒါဒီလိုပုံကိုယ်တွေကိုလည်းကျမတို့ကတန်ဖိုးထားပြီးတော့မှဖိတ်ခေါ်ပါတယ်ရှင့်နောက်ဆုံးနံပါတ် 4 ကတော့ကျမတို့ဘာလို့ပြောထားလဲဆိုလို့ရှိရင်တချို့လဲဟိုပြည်ပမှာသွားရောက်အလုပ်လုပ်တယ်သွားရောက်အလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ကတော့ကျမတို့ဟိုလူတိုင်းလူတိုင်းကကိုမြေကိုရေမှာပဲအလုပ်လုပ်ချင်ပါတယ်ရှင့်အဲသို့တော်လဲနိုင်ငံခြားမှာသွားပြီးအလုပ်လုပ်ရတယ်ဆိုတဲ့အဓိပ္ပာယ်ကကိုတိုင်းပြည်ထက်ဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်မှာသွားပြီးတော့မှရွေးချယ်ပြီးတော့မှသွားပြီးအလုပ်လု
မှာကိုယ့်ထက်တိုးတက်နေတဲ့အတိုင်းပြည်တွေမှာဘာကြောင့်ဒီလိုတိုးတက်တာလဲဆိုတော့သူတို့ရဲ့စည်းကမ်းနေစနစ်တွေအကြောင်းတရားတွေပေါ့နော်ဒါတွေကိုကျမတို့လေ့လာသင်ယူခြင်းနဲ့အတွက်ကိုဖိတ်ခေါ်ရခြင်းဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ကျမတို့ပါတီကိုကျမတို့ပါတီမှာကျမတို့က scholar practitioner ပေါ့နော် scholar ဆိုတာတော့ပညာရှင်ကြီးတွေ practitioner ဆိုတာတော့ဘဝကိုနေ့စဉ်နဲ့အမြကိုဟာကိုဥဆောင်နေတယ်ဘဝအတွေ့အကြုံတွေလုပ်ငန်းအတွေ့အကြုံတွေများတဲ့သူတွေကိုကျွန်မတို့ဖိတ်ခေါ်ရခြင်းဖြစ်ပါတယ်အဲ့လိုဖိတ်ခေါ်ပြီးတော့မှကျွန်မတို့စုပေါင်းဥဆောင်မှုနဲ့ကျွန်မတို့ဒီပါတီကိုတည်ထောင်ခဲ့တာဖြစ်ပါတယ်ရှင်ပြီးလို့ရှိရင်ကျွန်မတို့ဒုတိယအဆင့်ကတော့ပါတီတည်ဆောက်ခြင်းဖြစ်ပါတယ်ဒီပါတီတည်ဆောက်ခြင်းကတော့ကျွန်မတို့မြို့နယ်ရုံးတွေကိုကျွန်မတို့ဖွင့်တာဖြစ်ပါတယ်ရှင်တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာကျွန်မတို့မြို့နယ်ရုံးတွေဖွင့်ပါတယ်နောက်အခုဆိုလို့ရှိရင်ဒီမော်ဘီမြို့နယ်ရဲ့မြို့နယ်ရုံးဖွင့်တာကျမတို့က32ရုံးမြောက်ဖြစ်ပါတယ်ရှင့်32ရုံးမြောက်ဖြစ်တဲ့အခါကျတော့နောက်ကျမတို့ရန်ကုန်တိုင်းဒေသကြီးမကွေးတိုင်းဒေသကြီးပြီးလို့ရှိရင်မွန်ပြည်နယ်ကရင်ပြည်နယ်တွေမှာကျမတို့ဖွင့်ပြီးပါပြီနောက်ကျမတို့ရှေ့လျှောက်ဘက်ဖွင့်မလဲဆိုလို့ရှိရင်ကျမတို့အေယာဝတီတိုင်းဘက်လည်းဖွင့်မယ်နောက်ရှမ်းပြည်နယ်ဘက်လည်းကျမတို့သွားမယ်ပြီးလို့ရှိရင်ကယားနဲ့တနင်္သာရီတိုင်းဘက်လည်းကျမတို့သွားမှာဖြစ်ပါတယ်ရှင့်အဲ့ဒါကြောင့်မလို့ကျမတို့ပါတီအနေနဲ့ပြောလို့ရှိရင်တော့ဟိုဒီ2020ရွေးကောက်ပွဲပေါ့နော်နိုဝင်ဘာလမှာကျင်းပမယ်လို့ယူဆလိုက်လို့ရှိရင်တော့အဲ့ဒီအချိန်အတွဲမှာကျမတို့ပါတီရုံးပေါင်း80နဲ့100ကြားမှာကျမတို့ဖွင့်ဖို့စူးစမ်းနေကြတာဖြစ်ပါတယ်ရှင်။နောက်အဲ့ဒါကတော့ကျမတို့ပါတီတည်ထောင်ခြင်းနဲ့ပါတီတည်ဆောက်ခြင်းလုပ်ငန်းမှာပြီးလို့ရှိရင်ကျမကတော့ဒီမြို့နယ်လို့ပြောလို့ရှိရင်ပါတီတစ်ခုရဲ့အောင်မြင်ခြင်းဟာမြို့နယ်ရုံးနေရာတိတ်ကိုအရေးကြီးပါတယ်။နော်ကျမတို့ပါတီမှာအလတ်တလောတော့ကျမတို့တိုင်းဒေသကြီးတို့ပြည်နယ်တို့မဖွဲ့စည်းရသေးပါဘူးရှင်ကျမတို့မြို့နယ်တွေဦးစားပေးပြီးတော့မှကျမတို့အရင်ဖွဲ့စည်းတယ်ဖွဲ့စည်းပြီးလို့ရှိရင်ဒီမြို့နယ်တွေများလာမှကျမတို့တိုင်းဒေသကြီးတွေနဲ့ပြည်နယ်ရုံးတွေကျမတို့ဖွင့်လှစ်มาဖြစ်ပါတယ်ရှင်မြို့နယ်ရုံးတွေဘာလို့ဦးစားပေးရလဲဆိုလို့ရှိရင်မြို့နယ်ရုံးတွေမှသာလျှင်မြို့နယ်ရဲ့ပြည်သူလူထုနဲ့တိုက်ရိုက်ထိတွေ့နိုင်တဲ့နေရာဖြစ်ပါတယ်ရှင်နော်ပြည်သူလူထုနဲ့တိုက်ရိုက်ထိတွေ့ပြီးတော့မှပြည်သူလူထုနဲ့အတူပေါ့နော်ကျမတို့ပါတီရုံးနေရအလုတ်လုံနိုင်တာဖြစ်ပါတယ်ရှင်ကျမတို့ပါတီဘဟုဌာနချုပ်အနေနဲ့တော့ကျမတို့ကစနစ်တိဆောက်ခြင်းပေါ့နော်နောက်စနစ်တွေဒီမြို့နယ်ရုံးနေမှာကျမတို့စနစ်တွေချပေးမယ်ပြီးလို့ရှိရင်ကျမတို့ပါတီရဲ့ပုံရိပ်ပေါ့နော်ပါတီရဲ့ပုံရိပ်ကိုကျမတို့ပြည်သူလူထုကြားထဲမှာပါတီပုံရိပ်ကိုမြင့်တင်မယ်ပြီးလို့ရှိရင်ကျမတို့မူဝါဒတွေရေးဆွဲမယ်ပါတီတည်ထောင်တယ်ပေါ့နော်ဒါတွေကကျမတို့ဘဟုဌာနချုပ်ကနေလုပ်တဲ့လုပ်ငန်းတွေဖြစ်ပါတယ်ရှင်မြို့နယ်အနေနဲ့တော့ကျမတို့ကမြို့နယ်တွင်းမှာရှိတဲ့သက်ဆိုင်ရာလူမှုရေးအသင်းအဖွဲ့တွေတော့မြို့နယ်ပြည်သူလူထုတွေနဲ့ထိတွေ့ပြီးတော့မှမြို့နယ်ရဲ့ကောင်းကျိုးကိုဆောင်ရွက်ကြဖို့ဖြစ်ပါတယ်ရှင်အဲ့ဒါကတော့ကျမတို့ပါတီတည်ဆောက်ခြင်းမှာ